ไอ้ดีเดียกูความที่ผู้สูงกว่ากูเต็มวาระมาสิได้ไหมโอ้ยูซาเลยเรียนในเดียร์มีมิชชั่นคูลุกพี่เราดูว่าพี่มันจะทุ่มเส้นเนี่ยคันเส้นสวยไอ้สิจะทำลายนะมันคันเส้นเดียร์เนี่ยเราคันชายาปาลุเลสุดดีนิทาเลยดีสิอ่ะกูว่าพี่เปียนี่ได้หาเดียร์จันทร์เราพี่ไม่ยาวสุดอ่ะเลนี่จงพี่เนี่ยเสียมาอย่างกระซ่าเนี่ยลูกเราส่งยูร์คูอาร์เมงลาเตรียมไอ้เพียงอ่ะเราเลยไปตีท่าไปบ้างတို့မလို့သားတွေကခါရရင်တို့မလို့သားတွေအလေလိုမီခံလိုက်ရတာလည်းရှိတယ်။နော်ကျွန်တော်အိုက်တက်မှာပဲကျွန်တော်ငငယ်တုန်းကကိုပိုင်နံပါတ်83တုံကြားနဲ့စတဲ့စစ်သားတွေ AR တိုင်းသားတွေများတယ်။များစစ်သားတွေရှိနေတယ်ဆိုရင်ဒါပေမဲ့အခုဆိုတော့အိုက်83တုံကြားတွေအားလုံးကအသက်50ဝန်းကျင်နေမှာရှိနေပြီအကုန်လုံးပေါ့နော်ကျွန်တော်အဖေတပည့်အဲ့တပည့်တွေမှာ3ယောက်ကတော်တော်လေးကိုခဆူဆူနောက်တစ်ယောက်ကကျွန်တော်တကူ4ယောက်ရှိတယ်တယောက်ကတကူကိုဘယ်ဟာသူသူရဲ့ဗီဇဟိုကပါလာမလို့သူကဘာမှမဟုတ်ခိုးလိုက်ရမှကြီးနေတဲ့လူကျွန်တော်ဘေးကြိုက်တော့သူဆုံးမှလည်းမရဘူးဒါပေမဲ့ချစ်ဖို့တော့ကောင်းတယ်ကိုချောင်းကိုချောင်းနဲ့အဲ့လူကကျန်တဲ့သုံးယောက်ကဇိုးအဲ့ဒီစစ်သားတွေလည်းခံမခံရတာရှိရဲ့နော်အဲ့ဒီစစ်သားတွေအဲ့ဒီကကင်းဆောင်နေဂိတ်တစ်ဂိတ်နဲ့ဂိတ်သုံးပေါ့ကျွန်တော်လည်းထားရင်အဲ့ဒီဂိတ်မှာသူတို့နဲ့ကျွန်တော်လည်းအရန်ခင်တာတယောက်ကညံဝင်တယောက်ကလှကြည့်တယောက်ကတန်းဆိုးတယ်သုံးယောက်ရှိကျွန်တော်ကိုတငယ်ချင်းပေါင်းပေါင်းတာကျွန်တော်တို့တက်နေတယ်ဒါပေမဲ့ကျွန်တော်လည်းတငယ်ချင်းပေါင်းပေါင်းတယ်တို့လည်းတသားတည်းရောက်ခါစားတက်ကအစ်စ်ကိုအစ်စ်ဖွင့်တာဟုတ်အဲဟုတ်တယ်ကျွန်တော်73နဲ့63ခုနဲ့62 63လဲမှာဖွင့်တာအဲတက်ကအဲမှာတို့ကလည်းတင်တန်းဆိုင်ဆင်းလာခါစားကျွန်တော်တို့ကလည်းတက်ကိုရောက်လာခါစားတယောက်နဲ့တယောက်ကအဲလိုဘလုံးကန်ချင်းကတော့ညီကိုလေးလိုဖြစ်ပြီးခင်ကြရင်းနဲ့အဲမှာကလမတယောက်ပေါ့ကလမတယောက်ကလမ်းလျှောက်လာတာကလမတယောက်ကလမ်းလျှောက်လာတာကိုလကားလားအစ္စလမ်လားဘာလဲဟိန္ဒူလားဘာကျွန်တော်မသိဘူးအဲ့မှာစစ်သားကြီးပြောတတ်တယ်ဆိုတော့ကျွန်တော်ပြောပြတာဆောက်လာတော့သူတို့သုံးယောက်ကအဲ့မှာကင်းကြအောင်စစ်သားကြီးကရဲဘော်တစ်တယ်ဆိုတော့ကင်းကြတော့သူတို့ချင်းချင်းပေါ့နော်အမပြောကြတာပေါ့ကျွန်တော်လည်းအဲ့မှာသူတို့နဲ့ရောင်းသွားနဲ့ထိုင်နေတာပေါ့အဲကျွန်တော်လည်းတောက်တက်နေပြီပေါ့အမထိုင်နေကြရင်လည်းကျွန်တော်အိမ်ကအမီးလေးတွေခိုးခိုးလာတာအမေကအမဲသားကြိုက်တော့အမဲသားလေးတွေခိုးခိုးလာပြီသူတို့ရှိမှတော်တော်တောက်တာအာမီတန်ဟာအဲ IK ကိုပဲတွားတာကျွန်တော်အမပကံကြောင်ဥမထိလန့်ချင်းရိတ်တာဆိုတာရှိတယ် IK နဲ့ကလမတယောက်ကဖြက်လာညနေ9နာရီကြော်ကြော်လောက်မှာတို့ကကျွန်တော်တို့ကအဲတို့ကဟိုကင်းတန်းစီစရာခွဲပါညာပြီးတော့အမကင်းမှာရောက်နေရောရောက်နေရောထိုင်နေနေကလမတယောက်လျှောက်လာသူဘာပြောလဲဆိုတော့အဲ့ဒီစစ်သားပေါ့နော်စစ်သားကဘယ်သူပြောလိုက်တာလဲဆိုတော့ဟိုကညံဝင်းကပြောလိုက်တာတယောက်နဲ့ဥမာကလမတယောက်ဖြက်လာတယ်ကလမတယောက်လာတယ်လာတော့သူကအေးလာတော့ဘာဖြစ်လဲပေါ့လာတော့တယောက်နဲ့ဘောပေါ့နော်ကရောပေါ့နော်အားလုံးပဲပေါ့နော်သူကပြောလိုက်တာအဲ့ကလမမလျှောက်လာတော့ရှောက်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 လာတော့ကလမကဒီလိုပေါ့နော်လက်ဟိုပါပေါ့ဟို3 5ခန်းกว่าလဲရအောင်ဟိအောင်နဲ့လှကြည့်တယ်ဟေးမြကလမချရင်ねဒူလာပြောက်တယ်အဲ့လိုပြောလိုက်တာနော်အဲ့လိုပြောလိုက်တာနော်ကလမချရင်ဒူလာပြောက်တယ်လို့ပြောလိုက်တာအဲ့လိုဟာအင်းဟုတ်လို့လာပါညာပေါ့အဲ့လိုပြောလိုက်တဲ့အချိန်မှာကျွန်တော်ကဒါကကိုရွေးဖြစ်စင်မလို့အလွတ်ပြန်ပြောနိုင်တယ်အဲ့ဒီမှာအဲ့ကလမကလည်းဘာပြန်ပြောလဲသိလားပေး20လောက်လဲဝေးလဲဝေးတော့ဟောကျွန်တော်ဘုရားမှာနှကာပေါ့နော်အဲကလားနဲ့ပတ်သက်ပြီးနောက်တစ်ခါလဲကျွန်တော်ထောင်ထဲမှာအဲကလားကျွန်တော်ထောင်ကကျွန်တော်ဟိုဖြစ်သွားတယ်ကျွန်တော်လည်းမခေါ်တော့ဘူးစကားတွေများသွားတာအဲကလမှာအဝေးရံနဲ့ပြန်ပြောတာဟဲ့တဲ့နေမေနေပြန်လို့လို့ရှိရင်တဲ့ဒူလာပါပြောက်တယ်တဲ့ဟောအမြင့်ပါပြက်တယ်တဲ့သူကကလမကိုပြောလိုက်တာကကလမကိုလည်းကြားရင်နဲ့ဒူလာပြောက်တယ်လို့ပြောတော့ကလမကတော့ဝေးလဲဝေးသွားအောင်နည်းနည်းဝေးကအော်လန့်ပြီးတော့အော်ပြောတာနေမေနေပြန်ချလို့ရှိရင်နဲ့အမြင့်ပါပြက်တယ်လို့ပြောတော့အဲကောင်တွေဘာမှမပြောနိုင်တော့ဘူးလေအားစစ်သားလေးတဲ့လားအော်ငေါလုံးမဒီတခါတော့ငါတို့ခံလိုက်ရပြီတဲ့တိလားအမလာပြန်ပြီအောက်မှာလှမြင်မှာတိတ်မသိချာဘူးဒူလာပြောက်တယ်တဲ့အမြင့်ပါပြက်တယ်တို့ဟိုကပြန်ပြောသွားလာခံလိုက်ရတာစစ်သားလေးအဲ့တော့ခံရတာလည်းရှိတယ်နောက်တစ်ခုကျွန်တော်ထောင်နေတွေ့ကြုံကျွန်တော်ထောင်မှာတော့ဘာသွားလဲဆိုတော့တောင်ကြီးကပကတ်ဆိုတဲ့ကောင်နဲ့ကျွန်တော်သွားတွေ့ကျွန်တော်တကောင်ချင်းလုံးပညာသင်ပြီးတယ်သင်ပြီးတော့တကောင်ကျွမ်းသွားတယ်ကျောင်းရဲကောင်နဲ့ကျွန်တော်နဲ့ပေါင်းနေထမင်းတွေပါတယ်စားတာဒီကောင်ကအစ္စလမ်ဘာသာဝင်ကျွန်တော်ကဗုဒ္ဓအဲ့မှာဒီကောင်ကတနေ့ကျတော့ထမင်းတွေစားတော့ဒီကောင်ကဘာပြောလာလဲဆိုတော့ကျွန်တော်ဘောနော်တငယ်ချင်းနဲ့တငယ်ချင်းလိုပဲခေါ်တာဒီကောင်ကမူးယစ်စီပွားမှုနဲ့18နှစ်လား19နှစ်လားမသိဘူးကြာငယ်ငယ်လေးပဲရှိသေးတယ်ဒီကောင်21နှစ်ပေါ့ကျွန်တော်ကသူကတော့ကျွန်တော်တက်ငယ်တငယ်ချင်းနဲ့အေးလို့ပြောလို့ဆိုတော့ငါမသိလို့မေးမယ်နော်တဲ့မင်းတို့ဟိုရှင်ဦးပါရှင်ဦးကပုတ်လေကျွန်တော်မြစ်ထဲမှာမျောနေရလေဟိုနေယူတားရတာလေဗုဒ္ဓဂေါရမမြတ်စွာဘုရားစွန်းစားတဲ့အချိန်မှာနေယူဟာဖြစ်သွားလို့နေယူတားရတဲ့
ရှင်ဘောကူရောမင်းတို့လေအဲ့ဒီဘုရားကလေမြစ်ထဲမှာလေပေါ်မှာဖောင်ပေါ်မှာပေါ့ဗျာသွားနေရဘာအတွက်သွားနေရလဲတဲ့သူကကျွန်တော်အဲ့လိုမျိုးမေးတာနော်အဲ့လိုမေးတော့ကျွန်တော်ကပြောတာပေါ့မင်းကဘလို့ထင်လို့လို့ဘလို့အဲ့ရှင်ဘောကူရောကလို့ငါတို့ဗုဒ္ဓဂေါတမမြတ်စွာဘုရားဆွန်းစားတဲ့အချိန်ကနေရကြော်နေဆွန်းကမစားသေးတော့သူကနေကိုတားထားတာလို့အဲ့ဒါကြောင့်မလို့လဲငါလည်းအကျံအပြင်းအဲ့ဒါပဲတည်တယ်လို့အဲ့တော့ကိုကလည်းငယ်သေးတော့ဒီဘာသာရေးဘက်ကိုသိမလိုက်စားတော့အိုကိုကြီးမရှိပါခင်ဗျာဟောရကောဒီမလို့ပါဘူးကိုကြီးပြောပါဟောမိုင်းပိတ်လိုက်ကိုမိုင်းပိတ်လိုက်ဟုတ်အကိုကြီးဖုန်းပြန်ဆက်မယ်ဗျာလိုင်းလွင့်နေလို့ဟုတ်ပြန်ဆက်မယ်အဲ့ဒါနဲ့ပေါ့နော်အဲ့ဒါနဲ့ကျွန်တော်အဲ့လိုပြောတော့ငါတို့အရှင်ရတော့လေအဲ့လိုမထင်ဘူးတဲ့ပေါ့နော်အော်တက်ထဲမှာအစ္စလမ်ဘာသာဝင်ရှိတာပေါ့ဗျာဘယ်မှရှိပဲနေပါ့မကိုအောင်ကလည်းရှိတာပေါ့အစ္စလမ်ဘာသာဝင်တက်ထဲမှာလည်းရှိတယ်ရဲထဲမှာလည်းရှိတယ်အစ္စလမ်ဘာသာဝင်ရှိတယ်နော်ဒီကျွန်တော်တို့တော့တိုက်ခဲ့တာတော့မဟုတ်ဘူးဘလုံးသမားတို့ဘာလို့တချို့အများကြီးပါမြန်မာပြည်မှာအစ္စလမ်ဘာသာဝင်အထင်ကြီးရည်ရှိပါတယ်နော်ထားလိုက်ပါအဲ့ဒါတော့ဟိုရှိတယ်ဆိုတာလေးတော့ဖြည့်ပေးလိုက်မယ်အဲ့ဒီအချိန်မှာ तू ကဘိုးကြီးကေဘီချက်တီးလို့ပါလို့ဆိုတာအဲ့ဒါကျွန်တော်အဖေရဲ့ဆရာသမားတွေလေအဲ့ဒါအစ္စလမ်ဘာသာဝင်တွေပဲအဲ့တော့ဘိုးကြီးကေဘီချက်တီးတယ်နော်အဲ့ဒါကျွန်တော်ပြောပြအဲ့တော့ तू ကမဟုတ်ဘူးတဲ့ငါတို့အမြင်ရတော့တယ်အဲ့မင်းတို့ဟိုအဲ့ဒီဖျားပေါ့နော်မြစ်တဲရတဲ့မဟုတ်တော့ကတော့ကတော့ကျွန်တော် तू နဲ့ကျွန်တော်နဲ့ရန်ဖြစ်ခဲ့တဲ့အကြောင်းကိုပြောပြတာ तू ကသူ့အမြင်ပေါ့ငယ်လေးရော तू ကနေနေနေ तू ကစောကားလာလားပါလားတော့မသိဘူးပေါ့ဗျာအဲ့လိုမျိုးပြောလိုက်တာမင်းတို့ဖျားရတဲ့မြစ်ထဲမှာတဲ့ဟိုပေါ်လာတဲ့ချီးကြောက်တွေကိုလည်းကောက်ပြီးတော့စားနေရလို့ထင်တာပဲလေတပိတ်တလုံးနေတယ်သူကအဲ့လိုပြောလိုက်အဲ့လိုပြောတော့ကျွန်တော်လည်းအဲ့တော့ငယ်တင်ကရုပ်ပတိညာကောင်းတာကျွန်တော်ကဟိုမင်းတကယ်အဲ့လိုမျိုးထင်တာလားပေါ့ဟုတ်တယ်လေတဲ့မြစ်ထဲမှာတင်မိုးနဲ့မင်းမတကယ်ချင်းနဲ့မင်းမသွားဘူးလားတဲ့မြစ်ထဲမှာသွားရင်တင်မိုးထဲမှာကြာရင်လည်းမော်တော်လေးပါဆိုအီးရဒီတိုင်းပဲပါချလိုက်တယ်ပါချလိုက်လို့ရှိရင်အဲ့လိုဖြစ်တယ်အဲ့လိုလို့သူကပြောတော့ကျွန်တော်ကလည်းနည်းနည်းပေါ့နော်ဒေါသထောင်းနေတော့အဲ့ဆိုငါမင်းကိုပြန်ပြောမယ်လို့အဲ့ဒီငါတို့ရှင်ဦးကပုတ်ကလို့မြစ်ထဲမှာလို့မင်းပြောတယ်လို့မဟုတ်ဘူးလို့မင်းတို့ကလာဖရာအလာလို့ခြေထဲကနေပြီးတော့မှပေါ်လာတဲ့အချိန်ကျရင်အဲ့တပိတ်နဲ့အုတ်ခေါင်းအုတ်ပြီးတော့ဖင်လို့မလို့စောင်းနေတာလို့အဲ့ဒါငါတို့ဖရားလို့အဲ့တိုင်းပြောလိုက်အဲ့ဒါတော့ပေါ်လဲပေါ်လာအဲ့ဒါမတို့ကလာတဲ့အချိန်ကနေပေါ်လာနေငါတို့အဲ့ဗမာဖရားလို့ခေါင်းအုတ်ပြီးဖင်လို့မလို့စောင်းနေတာလို့အဲ့တိုင်းပြောလိုက်လူတယ်လီမခေါ်တော့ဘူးကျွန်တော်လူဆိုတာကကိုကပြောရင်ကောင်းတယ်လူရဲ့အကျင့်ကိုပြောတာကိုကပြောရရင်ကောင်းတယ်သူများကပြန်ပြောတော့ကြတော့ခံနိုင်ရင်မရှိဘူးအဲ့ဆောနာဆက်ဆက်မှုလေးပေါ့ဟိုကလမကကလမကပေါ့နော်ကလမကြာရင်ဒူလာကပြောတယ်ဆိုတော့ဟိုကလည်းပြန်ပြောလိုက်တယ်နေမီပြန်ကြာရင်အမြင့်ပါပြတ်တယ်ဆိုတော့စစ်သားကဘာမှမပြောနိုင်ဘူးဗဇဟာကြီးကြံခဲ့တယ်အဲ့လိုမျိုးပေါ့လူဆိုတာကတီးခံနိုင်ရတယ်ကိုကမှပြောပြီဆိုရင်သူများပြောနေတီးခံနိုင်ရတယ်အဲ့လိုမျိုးတီးမခံနိုင်ဘူးဆိုရင်မလုပ်ဘူးဆိုရင်အဲ့ဒါတိတ်အဆင်မပြေဘူးအဲ့လိုမျိုးပေါ့နော်ဒါကတော့ကျွန်တော်တို့ကဒီနေ့ကနိုင်ငံချောင်းလည်းပြောပြီးစီးအချောင်းကတချို့အရာကတော့မပြောတော့ကောင်းတယ်အခုတော့ဘုန်းဆက်လာတယ်အဲ့ပေါ့နော်အဲအရေးကြီးတာလေးပြောစရာရှိလို့ပါညာပေါ့နော်ကျွန်တော်ဟိုစီးအကြောင်းကတော့ကျွန်တော်မမေးနဲ့ကျွန်တော်တို့ကအဆက်အသွယ်ရှိနေပြီမဲ့ပြောလို့မရဘူးဒါပေမဲ့ကျွန်တော်ဒီနေ့ကျွန်တော်စီးအကြောင်းလာမေးတော့ဖြစ်နိုင်လားဖြစ်နိုင်လားကျွန်တော်ပြောရတယ်မိသားစုတွေဘယ်မှာရှိတာလဲအဲ့မှာရှိတယ်အဲဟိုဘက်ကဝင်လန်းထွက်လန်းကဘယ်လိုရှိတယ်ခင်ဗျားတို့ရှိရနေရဝင်လန်းထွက်လန်းဘယ်လိုရှိတယ်အဲ့အားလည်းတော့နည်းနည်းဝေးတယ်အဲအဲ့တော့ဆိုရင်85ရာခိုင်နှုန်းတော့စိတ်ချရမယ်အေးတကယ်လို့တက်စကန်းတွေရဲစကန်းတွေဘာဟာနဲ့ဒုလောဒုလောတွေနဲ့နှီးဆက်နေတယ်ဆိုရင်တော့မိသားစုကိုအမြန်ဆုံးဘာမှမမုန်းမှုမရှိပါနဲ့ယူသိယူတတ်တာကိုယူပြီးတော့မှတနေရာကိုပြောင်းရွှေ့ပါကျွန်တော်အဲ့လောက်ပဲပြောလို့ရမယ်အဲ့တဲ့ဘာမှပို့ပြောလို့မရအောင်အဲ့လိုစစ်သည်ရင်းကိုအရန်တိကျနေရလို့ဟိုလိုက်စားကိုသိမ့်ပြီလားလို့မုန်းကိုချပြီလားလို့အဲ့ဒါကြီးတော့ပြောလို့မရတော့အဲ့တော့ကျွန်တော်တောင်းပန်တယ်အဲ့ဒါပြောလို့မရပေးနိုင်တာကျွန်တော်မပြေစည်းပေးနိုင်တာကျွန်တော်နားလည်းပေးပါနော်အဲတကြောင်တော့ကျွန်တော်တို့ကတော့ရက်သားဆိုတော့မသိဘူးလေဒါကူလူပြောမှသိတာပေါ့ဒါပေမဲ့တချို့အဆာအဆာဖြစ်နေဖြစ်သွားတဲ့အသည့်တွေပါရင်သူပြောတာတော့ဒါကျန်တဲ့လူတွေတော့သိအောင်ဆက်ပြောပြပေးမှာပေါ့နော်ဘယ်လိုလဲဆိုတော့တိုက်ဝဲတစ်ခုဖြစ်ပြီဆိုရင်ကျွန်တော်ပြောပြမယ်ကိုသိကြပြီဆိုမှပြစ်ကြတာပ
变你的，都对，跑跑跑跑跑走的车嘛，够么对么对喽？新型表面都沿变你家了，第二呢，第二沿变的沿化变的，哎你的，过完皮肤属于过啊过，等我来嘛是的，对没？哦，油砂类的呢，表面没显得酷了。比如说，表面的涂色呢，看色素，但是这上来呢，我们看色的呀，那种看啥呀？把绿色素的地泥它类的去的，啊，酷啊，皮变你的哈的，就那个表面要素的啊。Lemi John Bune, see my Kazanil. Now, so you for Mingla Dremagem, a lovely with Dita Biba. Penny and Pakitanga, Tibuara Shime, Potamuri Shime. Now, then the two Ludi, Bobioni, the Sakali City. Penny of Dainwabi, Pazura. General Bobiame, Dainwabi, stretch out cool, Brook was in Amila. The new Pippin, not to the other get who can amuse she, don't music in Amuse she. Stretch out hoop was in Amila. Janier Kule, but Namila.ไอ้เอลูว่าพี่ตัวพี่สูงนู่นเต็มอยู่อะไรตัวเบียดรู้ไม่เนี่ยอะคุว่าพาเลยที่ด้วยมุขเนี่ยเด็กขามาตู้บ้านเนี่ยกูบ้านเนี่ยตัวลูกเนี่ยเมียจะดีมุ่งเนี่ยตัวเราไม่รู้เลยยาวไหมมีเชื่อไหมปีแรงเท่าไหมปีเบียนทัดดีเลยอ่าเราได้เนี่ยลูกขออาจจะช่วยเรียนมาตีลูกแต่จนเราเบียบเบียบเลยโอ้ด่าโมโม่เราตีได้ลูกเราตีได้ปะไอ้เนี่ยทาร์คูจนเราไปลูกยอมเลยตัวตัวลูกเนี่ยลูกกูก็น่าเบียบเบียบพามามาเบียวเนี่ยแต่เนี่ยเป็นหนึ่งในบีละเนาะเราจะเข้าไหนเนาะไหนตัวพี่ใส่ชั้นดาวลบไปแหละคนไหนเบื่อเลยคนไหนอันยาสุราอันยาสุราจะนอนเบื่อไหมวันนี้อะไรจีละแต่แกร้านเราไม่ใส่แต่แกร้านเบื่อไหมวันนี้กูบุ้งจวงน้องมาสุดอุตส่าห์ในเลือดขาดเบื่อเลยวันนี้สกัดให้จวงน้องมาเลยจะนอนกูจะนอนเทียนตัวในเบื่อเลยทำไมกูว่าจะนอนมาทำตัวเทียนตัวเทียนตัวอะไรปุ่มอะไรเนี่ยแม่ที่พับเลยเนี่ยชาบยาเนี่ยทำมาขันลุ่มยากูสกัดลงมาตัวอะไรเดินเราใส่แบบกูงบอยที่ตัวเด็ดอ่ะกูดูว่าแม่เนี่ยกูมีลูกมันเดียวเอาก็แม่เนี่ยจริงๆเขาสาระเราหน้าตาลูกเนี่ยเอาก็เนี่ยเช็คกันไล่ปีนะเอาดูชื่อว่าดูดูอังกฤษเดียร์ทำให้บ้านอยู่ดูสัวเสกากรตะขามก็ง่ายตะขาแบบนี้มามุ้งนี่ละลาบาละเปลี่ยนเปลี่ยนจริงๆเนี่ยไม่ใช่หรอกกูดาวเปลี่ยนเปลี่ยนไปละดาวที่พักดูเลยเนาะเราส่วนปาร์มียาจริงๆแต่เนื้อกูยังไม่เสร็จละไปตัวกูยังต้องเดือดโจรละกูเส้นนี่ละเนาะสารน้ำเราน้ำเลยเราเปลี่ยนเปลี่ยนอะไรกูดาวลูกนี่นี่สูดูจริงๆเราแทบเปลี่ยนไปละไอ้นี่นี่จริงๆเราปัตตาNitar Kujanolo Biomiavu, Pena Penaisula, Chinolori, Plaubio Biomajone, the Rene Papel Majone, who only in a single Nitago Masombia. How then? The Mane Biogen and Harora Babama Mogu to Kubi Macha Desui, Nitar Kuwa, but Babama Bausu and Debiara, no? Kumuku Manazi in Kupalom Levagentui, Lubu Bomlesu Agentui. How then? Come here to check the Bayet, Chinolo Biora. Kumuku Manazi, Palulezu, Chilaya, Chibama, the General Biovisa.General so di sekali so ajang ni letak ni, dah dah mula ni hari di general sih biasa, jangan bahama mesi, no, dah biar kau nak biar dulu, potong-potong kita cuma kuat kiu saya take away lo, ayo, jual kuat apa mula lembab lembab, alung di ni le, naik mesuah di le, TV mula tercuy dari jaro, kuri mesti le kau di mesi le, alam di beti biraba, no, general mian biar balik, alam ni dada, kita mian dada, umi awal dada.แต่ละเรื่องสุยังหาเรื่องสุยังไงตุลาเนี่ยเราเนี่ยจันทร์เราโอมเนี่ยเข้าใจเนาะน้องจันทร์เราน้องเนี่ยเราที่สกายเบลเลยสุยังทำไมรู้ได้เล่าเยอะละกูมาเล่าแกกูกว่าเพื่อนมาเว้ยเข้าใจเนาะเส้นเส้นตุ้มไม่เล่าเยอะกว่าเลยอะไรนี่หัวเพื่อนตุ้มไม่เล่าตุ้มไล่ย่อจ้าเว้ยกูไม่เอาหนึ่งลูกเว้ยเออลูกจีเดียตุ้มอ่ะอันย้ายหัวเพื่อนเด็กจ้าเรามาตุ้มย้ายหัวเพื่อนตัวกูมีอามีอะไรกันนะทำไมอันย้ายตัวกูนะกูว่าจอมันก็ช่วงอุบัติเหตุเนี่ยจี้อะไรนี่ทะเลมันก็มีมดูทะเลอยู่นั่นแหละปีจ้าวทะเลแบบเปลี่ยนไปแล้วเนาะพอช่วงอิมูชันเนี่ยตาเนี่ยนี่จะลุกอะไรจะมุลิเปลี่ยนละไอ้เนี่ยแม่พี่ดอกโอ้ดีที่เปลี่ยนนี่ทะเลดีช่วงอยากกู้สิ่งที่มาพงเงินมาจ่ายลาบิโอพอไปไหมฉันรู้ว่ามันทุเรศดีไรก็คู่ตัวตลาดของจอมันฉันรู้แต่เปลี่ยนเลยกู้ที่ทะเลดีเสียงเลือบีเลยอารมณ์อยู่เลยเนาะประตูมาเปลี่ยนเสียเปลี่ยนสีจอมมันอยู่ทำไมสกายามาหัวพี่เด็กสุดเดียวเนี่ยเดียวว่าที่ด้วยมุขพี่เด็กคำกูจงน้อมาสู่ลุทัยเนี่ยตัวเว้ยพาลุเล่าลีซาลูกกูพูดอะไรไม่ได้เบียวบีระจันทร์บ้ามาไม่ใช่กูเดี๋ยวมีเลยพี่เราเลยกูตัวเรื่องตัวเรื่องอุมาสบายเนี่ยตัวเองอุมาที่อันนี้จะน้องนิบิโรตัวไม่ทันกูยาวเดินมีวันเนี่ยสบายเนี่ยตัวเรื่องนิบิโรยาวผู้ยี่จิตการเนี่ยตัวผู้ยาวจิตกูตัวเรื่องอยู่กูว่าหัวนิบิโรสุดเรายาวบีระเป็นนี่เนี่ยเป็นยาวยาวยาวเออยิ่งมันจะคู่เบียร์ท่าก้อนเนี่ยตัวกูเบียร์ตัวกูดีโลกาล่ามากูแต่เป็นเจ้าเนี่ยกูแต่เนี่ยยังจะอยู่ในเดลูเดลูบ้างแต่เบียวไปบ้างมันนั่นเบียวไม่ถูกกูน้องสิบเดือนมุ่งเจเนี่ยจะมาแต่เจ้าลีดเบียวละกูวิธีเอาเด็ดเด่นนะกูฮัตตาลีดบอกว่าคนเราที่ก็กงเงินเอาปอนน้องมาเบียวเนี่ยบอกอันนี้ดีนะ
ကိုကောင်းခံတို့အဲလောက်ပါတက်ပါမင်းချင်းခေါ်ပေးပါတယ်ဒီချိန်မှာကိုယ်တိုင်လည်းဝါသနာပါလို့လေကိုယ်ကိုယ်တိုင်လည်းဝါသနာအနေနဲ့ကြီးရဲ့ဆိုတော့ဝင်းဝင်းခန့်တယ်ဝါသနာတယ်ပြည်တော်စုစေတော်ဖွဲ့တော်ပါဆိုရလားလူမျိုးခုနှစ်မျိုးပြည်အောင်ပြည်တော်စုစေဖွဲ့မြင်တာဖွဲ့မြင်အောင်ဟုတ်ပြီဟုတ်ပြီအဲဇမီးတက်ပြောပြောပြောညီလေးလို့အတွေ့အကြုံလေးအားညီလို့အဲတွေ့နေမှာဖြစ်တဲ့အတွေ့အကြုံလေးတွေပြောပါဦးပြောပါဦးကျွန်တော်ခုဘက်ကောင်းကတင်တာလေးပါလေအဲကျွန်တော်အမြောက်ပြစ်တဲ့ဟာတစ်ခုအဲ105ပြစ်တဲ့ဟာတစ်ခုတင်တာ105 M533 ရဲ့ပြစ်တဲ့ဟာကိုတင်တာအဲပါဟုတ်ဝင်ရေးတယ်အဲကိုတက်ကိုပေါ်လေတဲ့ပြုတ်ကြံနေအောင်ပဲတဲ့ကျွန်တော်ပြောချင်တာအမြောက်တလက်ပြစ်ဖို့ဆိုတာဒါလွယ်လွယ်နဲ့ရုပ်အင်ကြောင်းနဲ့ဟို PDF တွေကိုရုပ်အင်ကြောင်းတွေရုပ်အင်ကြောင်းဆွဲလို့ပြစ်လို့မရဘူးကျွန်တော်တို့တိကျအကဲကြီးရှိတယ်นี่แต่ปิ่มเป๋งบุญชื่อปิ่มเป๋งนี่อุ้ยมาว่าสัตว์ตัวนี้เนี่ยพี่จ๋าเหมี่ยวตินบงนี่บุ๊ดดิบายตกเลยสุดะอภเผ่ชื่อไอ้อภเผ่เนี่ยนี่ก็มีเรียนนี่ก็ชิ่ลงญุ้นน่ะบงเนาะเราชิ่ตะสงโอ้อย่าပြောไปเลยสุดะอันนี้ต้องเสลงญุ้นเสลงญุ้นตัวรู้ชินเราပြောได้มั้ยเสไกไข่ที่พี่จ๋าเสไกจ๋าซอรี่ตะไกที่พี่จ๋าตะไกสุดะชินน่ะจิฉีดอกนั่นๆๆเนาะตะไกขึ้นนี่อืมอะเนาะอาจารย์တော့ဒီပြပါလေဒီလိုတွေပြောကြအမှုတက်ကိုကိုတက်ကိုကြာနေပါအောင်ပဲတော်ကြာနေတယ်ဟိုပါလေပါလေကုန်းကကြာထင်ရရေးတဲ့ကြာငါရအဲ့ဖြစ်တယ်မရှိတော့ကုန်းတော့ဒီခုကပူပူပြီးတော့အဆင်ပြီလားအရင်ကတော့မှနဲ့6လုံးညွှန်းနေပြတာ6လုံးညွှန်းနေပြတဲ့ချင်းပါလေမီတာတွေပတ်လေအတွင်းကိုပဲကြာအဲ့ဒါကြတော့ဟုတ်တယ်အဲ့ချိန်တော့မဟုတ်ရင်ဟုတ်တယ်အခုချိန်မှာမဟုတ်တော့ဘူးအဲပြီးကြတော့အခုကျွန်တော်2006ခုနှစ်မှာတက်တော့တောင်းနေတယ်အဲ့ဒီမှာကျွန်တော်ဟိုပေါ့ဟိုကျွန်တော်ဒီအသက်တကင်ကျေလို့ရှိရင်နားယူအဲ့ချိန်မှာအဲဘယ်လိုပြောမလဲဟိုစောနာကိုဖုံးပြောတဲ့ဟာကျွန်တော်တို့အမြောက်တက်ရဲ့ဆောင်ဖုံးနဲ့တွားပြီးတော့ပြည့်ပြီဟိုလေစောနာပြောဟိုကိစ္စဟိုကိစ္စဆိုပါလေဆိုတော့ဟိုလေမူးရှုကွန်မြူနီကေးရှင်းနဲ့ရှေ့တောင်းဖြစ်ကတ်ဆက်တွေတဲ့ဥကောင်းရှိလားလောက်ပါဥကောင်းတို့လောက်ပါအမီထွက်တယ်ပုံမပြဘဲနဲ့ဟာတာလေးတွေလောက်ကြပါဒီလိုဆိုင်မှာဒါဟာတာဝင်လေးတွေဩဘာဒီကိုလိုက်မရှိဘူးနော်လားဟောလိုက်လွတ်နေတော့လိုက်မရှိဘူးလားကျွန်တော်ဘယ်လိုပြောအောင်နော်ဟုတ်မုတ်ဆိုတာအဲကိုခွန်ကြည့်ချင်တဲ့စိတ်နဲ့ရှိဦးတော့တူးတာလေတဲ့အဲရှိဦးကိုကောင်းခန့်ဒါနောက်နေရတာမသိဘူးလိုက်ရှိတော့ဟာကိုဦးကိုကောင်းခန့်လာပြောနေလိုက်မရှိဘူးဟင်းအေးကြားတယ်ကြားတယ်ညီလေးပြောဟုတ်ရဲ့ဟုတ်ကြည့်စေရောက်အမြောက်တယောက်ဆိုတာစကပုံကြောက်ဘူးတယ်ဟုတ်ဟုတ်ပါပြီအမှန်ပါတယ်ခင်ဗျအမှန်ပါတယ်ခင်ဗျတို့ကျွန်တော်ဒီအမြောက်တက်စုတစုဒိုတိမိုတက်စိတ်တစိတ်ခြေတန်းထွက်လို့ရှင်ကျွန်တော်တို့အမြောက်ကိုရှေ့ရကျွန်တော်တို့အမြောက်မဆုံးဘူးကျွန်တော်ဒီဟိုပါဘောနော်စိတ်မြောင်းဒီအဲဟိုဟာတောင်းမြင်အမျိုးလူစားနဲ့ပြစ်ကြသည်အမြောက်ဒီဒီကျွန်တော်တို့ဒီလက်နက်ငယ်လေးလိုပဲကြည်သွားနှောင်းကြောင်းနေတယ်သွားတာမြန်တယ်အခုနောက်ပိုင်းပြစ်တဲ့ဒီအမြောက်တွေဘလိုတွေပြစ်တယ်လဲဘလိုတွေပြစ်တယ်လဲဆိုရင်ကျွန်တော်အကြမ်းဖြင်းရှင်းပြလို့ရတာ theory ပြစ်လို့ရတယ် time off to တိုက်ကတ် time off to တိုက်ကတ်တော့တစ်ချိန်နဲ့တစ်ပြိုင်နဲ့မှာအမြောက်ကပြစ်တဲ့ဟာနဲ့စိတ်ကြောင်းကပြစ်တဲ့ဟာနဲ့နှစ်ခုတစ်ချိန်နဲ့တစ်ပြိုင်နဲ့မှာကြည်ကြရောပောက်ကွင်းမှု time off to တိုက်ကတ်ဆိုပြီးတော့အဲ့ပုံစံနဲ့အခုကဆက်စင်နေတာဖြစ်ပါတယ်အကုန်လုံးကဒီနေပြည်တော်အတိအကျအကုန်လုံးကပေါ့နော်အစောတန်းပြကြတဲ့ကာလုံးဆောနဲ့ကျွန်တော်ရဲ့အကောင့်မှာကျွန်တော်အဲ့မြောက်ဒီသတင်းစာအပြောင်းဒီ၈နာရီတစ်ထင်းအပြည့်ဆုံးကျွန်တော်တင်ပေးတော့ရေအဲ့မှာဝင်ပြီးတော့နားထောင်ကြည့်ကြပါဒီမှာတော့မမေးကြပါနဲ့ဒီလိုမေးနေဟုတ်တယ်နေကြတဲ့ဟိုဟာလေးပေါ့အတူတူပေါ့နော်ဒါလိုပဲကုပါကုပဲတင်တာအဲ့လိုပြောနေတော့မကောင်းကြီးလေသိလားဟုတ်အဲပြီးတော့တချို့မေးနေကြတော့ဒီကုရလာတယ်မြင်းတခုရလာတယ်ညီလေးအရာငါးကိုလည်းဝိုင်းပြီးမပြောကြပါနဲ့ဒါပြောပြပေးတာဟုတ်ကဲ့ကိုဘကိုခံစားချက်ဘလို့ရှိရှိသူ့ဘယ်လမ်းပါလဲဆိုတာသူ့ဟောပြတယ်ခုကျွန်တော်ဆိုလဲကြည့်လေကဲတကယ်တမ်းဆိုကျွန်တော်ဒီလိုအနေထားရောက်ရမရှိဘူးရန်ဖြစ်စရာတွေကြီးတယ်။ဘာကြောင့်ဒီလိုပြောရွှေနေလဲဆိုတော့ဒါတိုင်းချင်းတူအောင်မဲ့နေကြတာအဲ့ဒါလေးတယောက်နဲ့တည်းလေးစားမှုတွေနဲ့ပြောပြကြပါပြီးတော့ကိုဖုံးကလည်းဟို emotion များတဲ့ခါတက်လာတဲ့မန်းကိုရမ်းတုတ်တော့တာပဲခုနကဘလို့လဲမသိဆရာကြီးလေးတော့ကိုဖုံးပြစ်တာကိုဖုံးပြစ်တာကိုဖုံးပြစ်တာကိုတောင်းမှပြီးပြီဒါကတော့သူကျင်းနေပြရမှာလေနော်ကျွန်တော်ကပြောနေတာကလုံးဝလူပြောနေအောင်မင်းဝေယူလာဆိုချောင်းထဲအားနဲ့ပေါက်တာပေါ့ကျွန်တော်အဲ့လိုကောင်မရအောင်အဲ့လိုတန်းကြောမှာချိန်နေတာအဲ့လိုလေးပေါ့ကိုကူကောကနှစ်ပတ်ပတ်မဲ့ဒီလိုက်ကိုမြင်ဝင်ကျင်တယ်ကြည့်ကျင်တယ်ဆိုနံပါတ်၁ဘာလို့မှာကျွန်တော်တို့အရင်တော့ပြောခဲ့ဘာဖြစ်တော့များတို့တို့ခုခိုးတယ်ပေါ့လှုပ်လှုပ်တယ်ပေါ့ရှယ်လိုက်စမ်းမကိုဝေါ်တယ်မရှယ်ရဲဘူးလားแชร์ไลค์ได้สนอกกับกูพ้องนี่ช่องไหนเล่นเลยติดเลยไอ้เฉยเนี่ยมะเนี่ยเปียได้เปลี่ยนวินมีกูพ้องนี่ส่งเปลี่ยนวินไล่ปี้บ่ไปเลยเค้าไม่รู้ไม่แชร์ยะรู้ไม่ติดอ่ะ
namanya mansion ni wen ni, mansion ni wen aku mansion dia akan reply dia ni. Aku mansion mah dia tahu le wen jilu yang ni. Di sini luar aku masih ulah tu. Tu war, langsung bangam belum ke utara. Sebab tu live itu ada yang war ni wen jilu ni ya bah. Langsung main di sini mah leh leh dah lah ramai. Kami uli di beberapa ya. Jadi langsung kita beberapa ni. Aduh, muri ni macam ni, dulu kalau macam muri ni macam ni. Kau ni di sini luar aku masih yang jauh dah biru. Pulai ni. Nah, masa ni ni biar guna ya, biar di sini lecun orang masih biar ada doh. Tapi apa biar lah, perlu ni ni. Oh. Berhenti. Ya, bau dia, bau dah, bau. Oh, tu dia ni. Kui dah banyak, kui kau kau ni. Gua ye ji dene ni, gua ye ji dene dah mana ya le takah, ada ni gua no. Dari atas apa gua no? Eh, ada isi ya, bima we isi masalah. Terus ada recording juga jadi caw deh, dia. Recording ya, ada macam juda bau, terus apa? Bono, yang ye ji ye dene, ada macam bono recording sura ka. Kau jono apa biar jono, aja bu jono lawi biar, masih mana biar, masih ni sih biar, aja sih ni. Recording jono le, jono apa biar jono, aku phone ni mah recording phone ni je sura, jono apa kau. Tadi jono jono day na biar mah, ni ni sih ni mah, kau day biar lulu jono apa biar, dia mah lah, balu. Recording macam mana lo, ye ji biar lo jobi, jono apa boleh boleh, kan dia sih jono kan bo. Oh, biar biar lah lor. Dah biar kau dah di sini tuan. Berdua biar jono mana yang ada pak kuat doa ni. Ya jono nenek ya mahu. Tanya lah, jizo yang biasa urus jono sedar. Sedar, phone lah biar sedar biar le. Jono apa sih kaya? Di lah. Sih kaya lah jono. Balu le, jono balu banyak le. Abu jono le poni ni, phone le sih ni le. Lugu le lah ni, ayo naul. Jono jono alu kau. Di mana? Lugu le lah mah bahan di doa malih. Nampu ayo naul ni. Jono jono alu biu. เรื่องชุดที่ชุดเด็ดมาข้างเดียวอยู่อย่างเดียวมาข้างยิงอะไรเจ้าอะไรตัวเบี้ยวก้าวเส้นดูเบี้ยวมาบ่งดูตัวอะไรเนี่ยเจ้าโน้เวลเกิดลู่เดียวลงมาเจ้าโน้เบี้ยวมาเจ้าโน้เดียวเจ้าโน้เบี้ยวลู่ละตัวไอ้กูตัวตันตันตันนี่เนี่ยก้าวเหตุยังไงล่ะตัวไอ้กูมาเจ้าละไม่เบี้ยวไม่เบี้ยวไม่เบี้ยวไม่เจ้าโน้เบี้ยวละเบี้ยวเลยก่อนคอไอ้เบี้ยงตัวคอไอ้มาดูไม่เกะอะไรอะไรไม่เชื่อไม่ได้เลยเจ้าโน้อ่ะเบี้ยว
ဟုတ်တယ်မလားအကျွန်တော်တို့ဒိုင်းပြည်ပေါ်မှာဟိုကျွန်တော်တခါကျရင်ပြောရင်ကြီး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 ဖြစ်နေမှာကျွန်တော်တို့ပြောတာကြီးလေဒါကျွန်တော်တို့နားထောင်လိုက်ကိုအမြဲတမ်းနားထောင်နေလူကသိပါတယ်ကိုစောဘုန်းကြီးစိတ်တက်ကဘယ်လိုဆိုတော့နားလေတဲ့လူတွေအများကြီးမြန်မာပြည်လုံးတော်တော်များတယ်ဟိုတော်တော်ကိုသိကြတယ်ဘုန်းနဲ့ဆက်ကြအားကြောင့်မလို့ကိုကလည်းသူတို့အရာဆိုတီးခံနေပါဟိုသူတို့ကလည်းတီးခံလို့မရဘူးဗျကိုစည်းစရာတီးခံခေါင်းတက်တက်နင်းကြတာဗျအကိုကကိုကျိုးမကြည့်ပဲနဲ့လုံနေတယ်လုံတစ်ခုကိုဩတိုင်းပြည်လေးတည်ငြိမ်အေးချမ်းအောင်ဘယ်ဘက်ကပဲဖြစ်ဖြစ်ပါစေရှိပါစေဆိုရယ်စိတ်လေးလေးနဲ့ပြောနေရအောင်အဲ့လိုလာတိုက်ခိုက်တာပါညာတော့ကျွန်တော်ကလည်းခေါင်းလေးတက်နေပြည့်နေတာအဲ့လိုပြောရမရအောင်လက်မခံဘူးနော်ဟုတ်တယ်ဗျလူတွေကလည်းဟိုသူများကြောင်းပြောနေဟဲဟဲဟဲနဲ့ကိုကျောင်းလေးများတည်ရန်သူကြီးတွေတကွေဆက်ဆက်နေအခုဆိုကျွန်တော်စပီကာသမားတွေဗျဘယ်ဟိုဘက်ကလည်းပတ်ဆက်မရဘူးဒီလောက်အမုန်းနေလဲခံနေတယ်ကျွန်တော်တို့ပြောတဲ့စကားထဲမှာကျွန်တော်တို့ကိုယ်တွေလေးတွေလည်းပါတယ်။ကြာဘူးနားဝါလေးတွေလည်းပါတယ်။ဒါပေမဲ့အများလေးတွေတိသွားပြီးတိတ်မွေးတဲ့ရင်ကျင်းမှုတရက်လေးနဲ့အေးအေးဆေးဆေးလေးဖြစ်သွားရင်လက်ခံတယ်။နောက်ဆုံးပြောပြမယ်အရွေးတစ်ခုကိုတွန်းနေဆိုတဲ့သဘောလေးနဲ့ပဲပြောတာ။သူများနင့်နာပါသေးတယ်တခုမှမပေါ။အဲ့ဒါကိုတစ်ခါတလေပလိန်ခုဆိုမှန်နေတော့အော်ပလိန်ကြီးကြီးပဲ။တစ်ခါလေးကလည်းခဏလေးနားတော့နားပြေချင်တာ။အင်းဟယ်လိုသူတို့မြင်မှာကိုရီးယားဘာဖြစ်ဘာမှဟိုအဖြစ်တာမဟုတ်ဘူး။လွယ်တော့မလို့ဘယ်ဘူးလူတွေကြောင်းကတော့အဲကြောင့်လူလူချင်းအုပ်ချုပ်ဖို့မလွယ်ဘူးဆိုတော့မှန်တယ်ဗျ။အဲကြောင့်မဟုတ်အုပ်စုတစ်ခုလူအုပ်ချုပ်တယ်ဆိုမလွယ်ဘူးဆိုတော့မှန်တယ်။ဒါမှမဟုတ်တဲ့စကားလေးတစ်ခုတော့မှဖီတာလေးပြန်နေကြတာ